ကော်လိုရာဒိုပြည်နယ်ဂလင်းဝုဒ်မြို့ရဲ့မုန်တိုင်းထန်တဲ့ညတညမှာကျမဖေကဒီဖြစ်ပျက်ကိုကြုံခဲ့တာပါ1980ခုနှစ်တုန်းကပေါ့ကျမဖေကလျှက်စင်းအင်ဂျင်နီယာတယောက်ပါတရက်သူအလုပ်ကနေအိမ်ကိုပြန်လာခဲ့တယ်အချိန်ကြာကြည့်အမြဲလှုပ်လှုပ်နေကြဖြစ်တာကြောင့်ည12နာရီမှအိမ်ပြန်လာရဲဆိုတာသူ့အတွက်မထူးဆန်းတော့ပါဘူးအိမ်ကတောင်ကြားလမ်းမှာရှိပြီးတော့သူတငယ်ချင်းတယောက်နဲ့အတူနေပါတယ်မိုးရေကလည်းတင်းနေတယ်ရက်စည်းလက်တိုင်းမှာတက်တော့ရဲ့အရေးတွေကလက်ကနေလက်ကနေပေါ်လာတယ်ရွှွင့်ွေတူနေတဲ့လမ်းလေးတိုင်းမောင်းလာရင်မူမခပင်ကြီးတစ်ပင်အနားရှောက်သွားချိန်မှာကားမီတွေကအပင်အောက်ကိုလင်းသွားစေပါတယ်။တပင်အောက်မှာတယောက်ယောက်ဒူးတုပ်ထိုင်နေတယ်ဆိုတာကိုသတိထားမိခဲ့ပါတယ်။ရွှေဝါရောင်စပင်ရှိကြီးနဲ့အသက်30နီးပါးရှိတဲ့အမျိုးသမီးတစ်ယောက်ပါ။အဝတ်စားတွေကတာမန်မဲဖြတ်ပြီးသူမလက်မောင်းအောက်မှာအဝတ်နဲ့ပတ်ထားတဲ့အထုပ်ကြီးတစ်ထုပ်ရှိနေခဲ့ပါတယ်။လူကြီးလူကောင်းဖြစ်တဲ့ကျမဖေကကားမန်ကိုချပြီးသူ့အိမ်မှာမိုးလိုက်ခိုးမလားလို့မိခဲ့ပါတယ်။သူမကပြုံးပြရင်လည်းကျေးဇူးတင်စကားပြောခဲ့ပါရယ်။ကားပေါ်ရောက်တာနဲ့သူမကတောင်းတက်နေခဲ့တာလို့ရှင်းပြခဲ့တယ်။ရုတ်တရက်မုံတိုင်းထန်လာတာကြောင့်အခုလိုဖြစ်နေရတာဆိုတာရောပေါ့။အဖေကပြုံးရင်သူမဝတ်ထားတဲ့အဝတ်စားနဲ့ဖက်နှက်တွေကတောင်းတက်ခရီးမှာဝင်းလေမရှိတဲ့ဟာရီဆိုတာကိုထောက်ပြခဲ့ပါရယ်။သူမကရရင်ဘာမှပြန်ဆင်ချိန်မရလိုက်ပဲစကန်းချရာနေရာကနေထွက်လာခေရလူပါတဲ့။အဖေဟာထုတ်ကိုညွှန်ပြရင်နောက်မှထားပေးဖို့လိုလားလို့မေးတဲ့အခါမှာရုတ်တရက်သူမအတန်ကခက်တန်းတန်းဖြစ်သွားခဲ့ပြီးတော့မလိုဘူးလို့ညင်းခဲ့တယ်။ဘင်းနားမှာနေရလေလို့အဖေကသူမကိုမေးလိုက်ချိန်မှာအရာအလုံးကစပြီးတော့ထူးဆန်းလာပါတော့တယ်။ဒီနားဝင်းချက်မှာအတိမရှိသလိုမိသားစုလည်းမရှိဘူးလို့သူမကစပြီးတော့ပြောပြခဲ့ပါတယ်။သူမနေတဲ့နေရာကိုအသေးစိတ်မေးတဲ့အခါမှာတော့ရှားတဲ့အဖေကဝေဝေဝဝပါပဲ။ပြန်ပြေတဲ့ဖြေကတော့ဒီလိုရာသီဥတုမျိုးနဲ့မောင်းမယ်ဆိုရင်ဒီညကိုရင်တော်သူမနေတဲ့နေရာကိုမရောက်နိုင်ဘူးဆိုတာပါပဲဒီချိန်မှာတော့ဖေးစိတ်ထဲမှာမူမမှန်ဘူးလို့ခံစားခဲ့ရပေမဲ့မုံတိုင်းအောက်မှာနိုင်ရကြကြီးနေခဲ့ရှာတာနဲ့တောင်တက်ခရဒါရီကြောင့်အယံပင်မန်းလို့နေမယ်လို့တွေးလိုက်ခဲ့တယ်အင်ကိုရောက်တဲ့ချိန်မှာမှအဖေခန်းပေါ်ကမနဲ့ထင်းရခရီးထွက်သွားပြီးတော့အိမ်ပြန်ရောက်ဖို့ရက်တော်တော်ကြောင်းမယ်ဆိုတာကိုသတိရသွားခဲ့တယ်သူမကိုခန်းပေါ်ရဲ့အကန်းကိုပေးချင်ပေမဲ့ခွင့်ပြုချက်မတောင်းမနဲ့မလုပ်ချင်ပါဘူး1989ခုနှစ်တုန်းကဖြစ်တာကြောင့်လူတိုင်းမိုဘိုင်းဖုန်းမကင်နိုင်ကြသေးဘူး။ဒါကြောင့်သူမကိုရေတုပ်ဖို့တပတ်ကိုကမ်းပင်းနဲ့ဆိုဖာပေါ်မှာအိပ်လို့ရှာတယ်လို့ပြောခဲ့ပါတယ်။သူမကတပတ်ကိုညာဘက်လက်နဲ့လှမ်းယူခဲ့ပြီးမှဘယ်လက်နဲ့ပွေထားတဲ့အထုပ်ကိုတော့လက်ကနေလုံးဝမချခဲ့ပါဘူး။ဒီချိန်မှာသူ့ရဲ့နာမည်ကိုအခုထိမမေ့ရသေးဘူးဆိုတာသတိရသွားခဲ့ပါတယ်။ဒါကြောင့်ဖေကသူ့ကိုသူမိတ်ဆက်ခဲ့တယ်။တွေ့ရတာဝမ်းသာပါတယ်။ကျမနာမည်ကမယ်ရီလူပါလို့သူမကပြန်ပြောခဲ့တယ်။အဖေလည်းနည်းနည်းတော့စိတ်သက်သာသွားတာကြောင့်သူမအတွက် TV ဖွင့်ပေးပြီးရမှုကမ်းပြလိုက်တယ်။သူမက channel တစ်ခုပြီးတစ်ခုပြောင်းကြည့်ပါတော့တယ်။နောက်ဆုံးမှာတော့ screen ပေါ်မှာပေါ်လာတဲ့အချိန်မှာရှင်းတန်းလိုက်ပါတယ်။တက်နက်နဲ့ gangster တွေအချင်းချင်းဆုပ်ပြတ်တက်အောင်ပြက်ခတ်နေကြတာပါ။ Mary ကဒါကိုပြောစရာကောင်းတဲ့ချိန်ပြီးစူးရှရှအတန်းနဲ့အော်ရေးပါတော့တယ်။အဖေကဒါကိုကြည့်ပြီးတော့နည်းနည်းတော့လန့်သွားခဲ့တယ်။ဒီဇဝေခန်းကိုကြည့်ပြီးတော့ရင်းနေတာကနည်းနည်းတော့များတယ်လေ။အဖေကသူမရဲ့ဘဝအကြောင်းကိုမေးကြည့်တဲ့အခါမှာတော့အရာအလုံးကပူဆိုးတဲ့ဘက်ကိုပြောင်းသွားခဲ့တယ်။သူမမှရည်စားရှိလားလို့မေးတဲ့အခါမှာသူမကသူမရဲ့ကပတ်ကောင်းကိုလက်ညှိုးထိုးပြရင်းသူမရဲ့လမ်းခွဲဇလံအကြောင်းကိုပြောပြပါတော့တယ်။သူမရဲ့နောက်ဆုံးရည်စားကသူမကိုအရန်ကိုအထက်စီးဆန်ဆန်ဆက်ဆံခဲ့တယ်။ဒါကြောင့်သူမကကပတ်နဲ့အဲ့ဒီတယောက်ရဲ့လေဘင်းကိုပတ်ပြီးကားလမ်းအတိုင်းကိုဆွဲသွားခဲ့တယ်။သူကရက်ပါတော့တော်ပါတော့လို့ပြောနေပေမဲ့လုံးဝကိုချမ်းသာမပေးခဲ့ဘူးလို့သူမကကောင်းယူတဲ့လေတန်းနဲ့ပြန်ပြောခဲ့တယ်။အဖေကအဲ့ဒီရည်စားဆိုသူကသူမကိုကိုထိလက်ရောက်ကျူးလွန်လို့ခုခံကောက်ွယ်ခဲ့တာလားလို့မေးတဲ့အခါသူမကခက်ထစ်ထစ်လေးပြောရင်းနဲ့မဟုတ်ဘူး။အဲ့လိုသာကျူးလွန်ခဲ့ရင်အဲ့ဒီကောင်တင်းနေလောက်ပြီလို့ပြန်ပြေခဲ့တယ်။စကားဆက်ပြောလေလေအဖေပူပြီးတော့နေရာခက်လေးလေးပါပဲ။သူမကသူမအမေခွဲစိတ်ခန်းထဲမှာတင်းမလို့ဖြစ်ခဲ့တဲ့အကြောင်းလေးပြောပြပါသေးတယ်။အင်ဂျီမှာသွေးတွေရွှဲနေတဲ့ဆရာဝန်တယောက်ခွဲခန်းလေးကထွက်လာပြီးတော့သူမအမေအစင်ပြေသွားမှာဆိုတဲ့အကြောင်းတွေကိုပြောပြခဲ့တယ်။သူမကဘလူများအစင်ပြေနိုင်မှာလဲ။သူ့ဦးတွေအကုန်လုံးကအမိုက်ပုံးနဲ့ရောက်နေတာတောင်လေ။ဒီလိုပြောပြီးတော့တွေးထွေးလိုက်တယ်။နောက်တစ်ခါရှိရင် TV ကိုကြည့်နေပြန်ပါတယ်။ကြည်စံတွေမှန်ပြီးသွေးတွေနဲ့ပြည့်နေတဲ့အလောင်းပုံကြီးကိုပေါ့။ကျမသွေးတွေမြင်ရတာသဘောကျတယ်။ကျမကိုစိတ်လုံရှားစေတယ်။ကျမကိုအရန်စိတ်ချနေစေတယ်။ရှင်သိရမလား။တည်ခြင်းတရားလေ။သူတို့တွေတည်ခြင်းတရားစီစီးစစ်နေတာပေါ့။ဒီချိန်မှာတော့အဖေလုံးဝသိမခံနိုင်တော့ဘူး။အဖေကသူမထက်အကောင်လေးပိုကြည့်တယ်ပိုလဲတန်မတယ်လို့ရံပွဲတွေနဲ့လည်းမစိမ့်ပါဘူး။ဒါအပြင်သူ့ဘဝမှာထိတ်လန့်စရာတော်တော်များများကိုလည်းမြင်ပူးပြီးပါပြီ။ဒါပေမဲ့အထုပ်ကိုတင်းတင်းကြပ်ကြပ်ကင်ယုံကြည်မှုအပြည့်နဲ့ဒီအကြောင်းတွေကိုပြောပြနေတဲ့ပုံက
အဖေကိုကြောချမ်းသွားစေခဲ့ပါတယ်။အစီအစဉ်တစ်ခုတော့လိုအပ်နေပြီ။နောက်ဆုံးမှာအဖေကောင်းထဲမှာအတွေ့တစ်ခုဝင်လာခဲ့တယ်။ငါမျိုးထဲမှာရှိတဲ့ချက်ချောင်းကဖုံးတော်ကြီးနဲ့တငယ်ချင်းတွေချက်ကချောက်ပန်ထားတဲ့နေရာတော်တော်များများကိုလည်းသူဝင်ထွက်နိုင်တယ်။အဲ့ဒီနေရာမှာဆိုရင်နင်းပိုအဆင်ပြေလောက်မယ်။သူတို့ကအစားအသောက်တွေကျွေးနိုင်တဲ့အပြင်မနေ့ရောက်ရင်နင်းကိုလည်းအိမ်ပြန်ပို့ပေးနိုင်တယ်။ငါသူ့စီခုချက်ချင်းဖုံးဆက်လိုက်လို့ရှာတယ်။ဒီအနေဆိုရင်ဘယ်နှမိုင်မှမဝေးဘူးလို့တိတိကျကျပြောပြခဲ့တယ်။မယ်ရီလူရဲ့တန်ကလည်းပျော်ရွှင်မှုတွေနဲ့ပြည့်နေခဲ့တယ်။အရန်ကောင်းတာပေါ့ကျေးဇူးများကြီးတင်ပါတယ်။အဖေကစိတ်သက်သာရမှုကိုဖုံးကွယ်နဲ့ပြောလိုက်တယ်။ရပါတယ်။ဒါတော့တော့နင်းအတွက်လုပ်ပေးနိုင်ပါတယ်။အဖေဖုန်းစီသွားပြီးတော့နံမက်တွေကိုစနှိမ့်လိုက်တယ်။မယ်ရီလူစီကလည်းချောင်းတန်တန်ရုတ်တရက်ထွက်လာခဲ့တယ်။ငါဖုန်းတော်ကြီးတွေကိုမုန်းတယ်။ငါဖုန်းတော်ကြီးတွေကိုမုန်းတယ်။အရှမ်းကိုမုန်းတီးတဲ့အတန်မျိုးနဲ့ပြောနေတာပါ။သူမရဲ့အသေးသေးထည်အောင်မုန်းတဲ့အတန်မျိုးပါပဲ။အဖေကဆက်ပြီးတော့ဒီမခံနိုင်တော့ဒီတိုင်းဆက်ပြီးမသွားနိုင်တော့။တစိမ်းတယောက်ကအခုလိုကြောင်တောင်တောင်နေပြုတ်မှုနေတာတော်တဲ့မီ။ရက်ဆက်မှုတွေနဲ့ပြည့်နေတဲ့စကားတန်တွေကသူ့ရဲ့တီးခံနိုင်စွမ်းကိုကြုံလွန်သွားခဲ့ပြီ။နင်တီးရနေအခုထွက်သွား။အခုချက်ချင်းတီးရနေထွက်သွား။အဖေကရှေ့တကားကိုလက်ညှိုးထိုးရင်းပြောတယ်။အဲ့ဒီမှာတကားနေဒီမှာရှိနေရငါ့ကိုစိတ်တတော်မတက်မတာဖြစ်စေတယ်စိတ်မကောင်းပါဘူးမုံတိုင်းလေးဆဲသွားပြီအမောင်ထဲမှာနင်းကိုတယောက်တည်းမထားချင်ပေမဲ့ဒီနည်းလမ်းပဲရှိတယ်ကြီးစူးပြုတ်ပြီးထွက်သွားပါတော့မယ်ရီလူးကအရေးပြုံးမရှိတဲ့မျက်နှာနဲ့အဖေကိုမောချိပြီးတော့ပခုံးတွန့်လိုက်တယ်သူမတကားဝါစီသွားတဲ့လမ်းမှာအဖေကအနောက်ကကတ်လိုက်သွားခဲ့တယ်သူမရဲ့ထုတ်ထဲမှာလက်နဲ့တစ်ခုခုရှိနေတာမျိုးလေးဖြစ်နိုင်တယ်လေအဖေကသူမကိုဘာခွင့်ရေးမှမပေးချင်ပါဘူးသူမကတော့ပြုံးရင်တကားပေါင်းစီကိုပဲဥတီသွားခဲ့တယ်အခုတော့နှုတ်ဆက်လိုက်ပါတယ်။တစ်ချိန်ကြာရင်ပြန်တွေ့ခြင်းလဲတွေ့မှာပေါ့။သူမကတည်တည်ငြိမ်ငြိမ်ပဲပြောရင်းနဲ့လမ်းမီးတိုင်လေးတစ်ခုသာလင်းနေတဲ့ညစ်ပီနေတဲ့လမ်းမပေါ်ထွက်သွားခဲ့တယ်။အဲ့ဒီမီးရောင်ကိုကြော်မသွားခင်အဖေကိုနောက်ဆုံးတစ်ခေါက်လှိမ့်ကြည့်လိုက်ပါသေးတယ်။အဲ့ဒီနောက်တော့သူမရဲ့ရိတ်ရောင်ကိုတော့မမြင်ရတော့ပါဘူး။အဲ့ဒီတုန်းကအဖေရဲ့ရေးစာအခုကျမအမေကိုဒီချောင်းနေပြောပြပေးတဲ့အခါမှာအမေကအဲ့တရအဖေမရှိတဲ့ချိန်ဗရင်ပေါင်မှန်ကိုခွဲအိမ်ထဲဝယ်ပုန်းနေပြီးအဖေကိုတက်ပြက်လိုက်နိုင်တယ်လို့ပြောခဲ့တယ်။အဲ့ဒါနဲ့အဖေလဲရဲတွေကိုဖုန်းဆက်အကြောင်းကြားခဲ့ပါတယ်။ဒီနာဝင်းချက်မှာသူမပုံကောင်ပုံနေနိုင်သေးရဲ့လေ။ရဲတွေကလာရှာတဲ့အခါမှာတော့ဘသူမှမတွေ့ခဲ့ပါဘူး။ဒါပြင်ဒီနေရာကဖြတ်သွားဖြတ်လာအင်ဂျီယာမိတ်လာလေးရှိတယ်လို့လဲရဲတွေကပြောခဲ့ပါတယ်။အဖေကဒီအကြောင်းကိုအင်ဂျင်နီယာအလုပ်ကလုပ်ပေါ်ကင်ဘက်ကိုပြောပြခဲ့တယ်။ဒါကအမှားကြီးတစ်ခုပါပဲ။ဒါကြောင့်အဖေအလုပ်ကနေပြန်တိုင်းမယ်ရီလူးကိုသူတို့ကိုစားဟိုင်းလို့ပြောပြီးပါလို့စနောက်လေးရှိပါတယ်။အဖေသူမကိုဘယ်တော့မှမတွေ့တော့ပါဘူး။သူမရန်ကိုကာကွယ်ထားတဲ့အထုပ်ထဲမှာဘာရှိလဲဆိုတာအဖေဘယ်တော့မှသိနိုင်တော့မှာမဟုတ်ပါဘူး။